မင်္ဂလာပါခင်ဗျာဟိုလာမယ့်ဧပြီလ29ရက်နေ့မှာကျွန်တော်တို့စင်ကာပူနိုင်ငံမှာကျင်းပမယ့်မြန်မာတကြံအငိတ်ပွဲတော်ဆိုတာမှာကျွန်တော်တို့ညီဘူရစုဖြစ်တဲ့ပြောကျော်ရဲ့အရန်ရဲ့ကိုမြတ်တာရဲ့ကင်းကောင်ရဲ့ကျွန်တော်တို့လာကားကြမှာပါဟိုတကယ်ပြောမယ်ဆိုရင်တော့ဒါကျွန်တော်ရဲ့ဟိုနိုင်ငံကြီးချက်ချတိုင်းတစ်ပါးမှာပထမဆုံးကတဲ့အငိတ်ပွဲလို့ကျွန်တော်တို့ပြောလို့ရပါတယ်ခင်ဗျာနောက်တစ်ခါမြန်မာပြည်ထဲမှာ20နှစ်လုံလုံပျောက်ဆုံးနေရတဲ့မြမရူရာတကြံတန်ချက်တွေကိုကျွန်တော်တို့အဲစင်ကာပူမှာကျွန်တော်တို့တင်ဆက်နိုင်မယ်ဗျ။အဲတော့ဟိုကျွန်တော်ပြောချင်တာကတော့ကျွန်တော်တို့မြန်မာနိုင်ငံကနေစင်ကာပူနိုင်ငံစီကိုတန်ချက်တွေတည်ခဲ့မယ်။ပြည်လုံးတွေတည်ခဲ့မယ်ဘုရားပန်းနေလည်းတည်ခဲ့မယ်။အဲဒီမှာရှိနေတဲ့မြန်မာလူမျိုးများကျွန်တော်တို့စီကိုမပြတ်မကွက်ဆက်ဆက်လာခဲ့ကြပါလို့ကျွန်တော်ဖိတ်ခေါ်လိုက်ခြင်းနဲ့အားလဲနာတယ်ခင်လဲခင်နေကြပါကြောင့်လဲဆိုတော့ခင်ဗျားတို့မလာရင်ကျွန်တော်တို့အရင်ရှင်ကိုပါဆိုတော့